ချီရချိန်အဲအရန်ရူတာပဲဒီလားဟိုကာရီတာလည်းအရန်လိုက်ကြရလို့မြင်တယ်ဇညွန်းနေရစာအကုန်ကောင်းတယ်ဟိုပူဆိုးတာလေဒီရုပ်ရှင်တွေမဟုတ်ရှိုးဝေးကြီးကိုကြည့်နေရတယ်လို့ပဲပေါ့နော်အခမ်းနားတယ်ပြီးတော့ project တိုင်းမှာကြည့်ရဆိုတော့အဲအရသာအရန်ကောင်းတယ်ပေါ့နော်ဟိုအိုင်တင်လေးတွေကစာကုဆိုင်ဆိုလည်းတခြားကိုင်းနေဘာမှမဆိုင်ဘာမှမတူဘူးပေါ့နော်တော်ဟိုတဘာဝကြာကြပြီးတော့ဘောနော်ဒီကြိုက်တာအရန်လိုက်ဖက်တာကုဆန်းနေကိုရီးယားလည်းအဆူတော့အဲ့လိုဆိုတော့လုံးဝကွက်တိဘာအိုဗာမှမရှိဘူးပြီးတော့ညီမလေးပိုးမိသားကလည်းအရန်ချစ်စရာကောင်းနေရောတည်ရမလားသူကလည်းကြိုက်တာနဲ့အရန်လိုက်တယ်ပြီးတော့ guide လုပ်ထားတာလည်းမပိုင်ဖြိုသူလို့ကြာဘောနော်တကယ်ကိုလေးစားရရဲ့တေးဥဆောင်ဆိုတော့ဒါကလုံးဝညီမလေးမှလည်းတိတာတဲ့တေချာ trainer ပြီးတော့ညီမလေးကြီးကလည်းသူကသူတော်တော်ရွတ်လိုက်နေဘလောက် train train ပေါ့နော်သူဆိုရလဲသူကိုယ်တိုင်တော်မှဆိုတော့သူလည်းအရန်တော်တယ်ဟုတ်အကိုကတော့ဘယ်လိုပြောမလဲဘလောက်ရှုပ်ရှုပ်ဘလောက်ပူပူပေါ့နော်အဲ့လိုကိုဆိုင်လည်းအဲ့ဒီမှာပြောရည်စားရအများကြီးထားခဲ့တယ်အဲဒီ main လေးနဲ့တွေ့မှတကယ်ချစ်သွားဆိုတော့ကိုလည်းအဲ့လိုပဲဖြစ်ချင်တာပေါ့နော်အဘလောက်ရှုပ်ခဲ့ပွေခဲ့ပွေခဲ့အကိုနဲ့ကြိုက်နေညီစီချင်တာဟုတ်ကဲ့ကိုဆိုင်ဆိုတဲ့စကားလေးတော့ပုံလေးရည်စားအောင်နဲ့လွယ်တယ်အခုချိန်မှာဘယ်လိုအခြေစုံလဲဆိုရင်ကတော့ဘဝမှာရည်စားဦးတွေပါတယ်ဘာသာရေးလို့ခံစားချက်တွေရှိတယ်မရှိတော့ပါဘူးဖြစ်မလားဖြစ်မလားဟာဟာရည်စားဦးကမိမရောက်ပါပြီပေါ့နော်အဲ့တော့မရှိတော့ပါဘူးကိုပဲအလိုပြန်ဟမ်ကိုပဲအလိုပြန်ကိုကမစဉ်းစားရရပါချစ်ဆုံးတော့လောလောဆယ်တော့ဘာမှမရှိသေးဘူးပေါ့နော်အဓိကကိုကကြောက်တောင်ကြောက်နေရဲ့ချစ်မိမောက်ကြောက်နေပါဆိုတော့ချစ်မိလို့ရှိရင်ကိုရဲ့အလုပ်တွေမှာနည်းနည်းအနောက်ရှက်ဖြစ်လာတော့မှာပေါ့အသက်ကြီးရယ်ပဲပြောပြောပါလို့ဆိုတော့ကိုကဒီဝါသနာပြိတက်အတွက်ကိုလုံးဝကိုကတရားရခိုင်တော့အပြည့်ပေးထားချင်တာဆိုတော့ဒီဝါသနာကိုစိတ်အနောက်ရှက်မဖြစ်ချင်ဘူးပေါ့ကြည့်စားထားပြီဆိုတာအနေနဲ့များတော့စိတ်ကောက်တာတွေစကားတွေနဲ့တည်ရမလားခနဲ့တာရှိမှကျွန်တော်ကအမှန်တမ်းပြောရရင်တော့ခနဲ့တာလုံးဝမကြိုက်တဲ့သူဆိုတော့အဲ့ဒါကအဆင်ပြေမှာမဟုတ်ဘူးတခါတလေကြရင်တော့နိုင်ငံသားဟာလေသူများ share ရတာလေတွေ့ရင်တော့သဘောကျတယ်ခဏပါပဲအဲ့ဒါကအဲ့အဲ့လိုမျိုးမြင်တော့ခဏတော့ကြည့်စားထားခြင်းစိတ်ဖြစ်သွားတော့နောက်ကျလည်းအပြန်သွေးကြည့်ရဲဇာတာအပြူကြီးဇာတာလားမသိနော်တော်ပူလောင်နေပူလောင်နေဆိုပြီးတော့ဟာဟန်ကျင်ရောခဏခဏတော့ဆေးပြစ်တယ်ပေါ့နဂိုရီကလည်းကိုကတခုကင်မြန်နဲ့လက်စီရအချင်းဝါသနာပါနေပါဘောနော်အဲ့လိုဆိုတော့အများရန်ဆေးပြစ်နေအောင်အဲ့ virus ကိုပဲပြစ်တင်ရမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ရုပ်ရှင်ကတော့လူတိုင်းရဲ့ကြိုးစားထားကြတာဗျာတိလာရုပ်ရှင်ကခဏလေးဟိုအခုရအခုတင်လို့ရတဲ့အရာလည်းမဟုတ်ဘောနော်ယုံကြည်တယ်မှာတချို့ကားရေးဆိုလို့ရှင်နှစ်ပေါင်းများစွာကြာပြီးတော့မှအခုမှယုံတင်ရတဲ့ကားရေးလည်းရှိရပေါ့နော်အဲ့လိုမျိုးမှာသူတို့ရဲ့မျောလင်းချက်ကလေးတွေကဟိုဥပမာကိုဖန်တီးလိုက်တဲ့အရာတစ်ခုကိုမနှက်ဖြန်ရမယ်ဆိုရင်တော့ကြည့်ကျင်ကြတာပဲလေလူတိုင်းကဖန်တီးလိုက်တဲ့အရာကိုခံစားကျင်ကြတယ်အဲ့လိုမျိုးအချိန်မှာဒီအခွင့်အရေးရဟာတင်ရတော့မယ်ဆိုပြီးတော့မှအာဒီလိုရင်နားမယ်ဆိုတဲ့အချိန်မှာတရက်ကလေးအောင်နောက်မဆုတ်ချင်တဲ့လူတယောက်ကွာအများကြီးရက်တွေအဲ့လိုမျိုးဖြစ်သွားမယ်ဆိုရင်အတူရပူလောင်တာပေါ့ကိုချင်းစာမိရယ်ဘာလို့ဆိုတော့မေမေရုဆိုလည်းရှိရယ်ကွာဟိုပြားရည်ရိုင်တော့ကဆိုလို့ရှိရင်အဲ့လိုဟိုအွန်အဒိတ်ကအစအတိထားတာတမျိုးပေါ့နော်နောက်ကျတော့တော်တော်ကြီးကနောက်ဆုတ်သွားလှပေါင်းများစွာနောက်ဆုတ်သွားတော့အကူတော်တည့်ရက်ကလေးတော့မဆုတ်ချင်ဘူးအမှန်တမ်းပြောရင်ကိုဟာကိုရဲ့ဖန်တီးမှုတွေကိုအများကြီးကြီးချင်နေပြီပေါ့အဲအဲ့ချိန်မှာနောက်ဆုတ်သွားရဲ့ဆီမှာတော်တော်လေးစိတ်မကောင်းဘူးပေါ့နော်အဲ့လိုမျိုးရှိခဲ့တယ်ပြီးတော့နိုင်ရီရအစဟို9နိုင်ရနေပြီးတော့10နိုင်45ပြောင်းသွားတာဒါရေပေါ့နော်ဟိုအဲ့လိုဖြစ်ခဲ့တယ်ဒါမဲ့အဲ့လိုမျိုးဖြစ်ခဲ့ရင်လည်းအကောင်းဆုံးစိတ်ဖြစ်သိမ့်မှုတစ်ခုကတော့အဲ့လိုပေါ့မေမီဆိုလို့ရှိရင်လည်း Star Wars နဲ့ကွက်တီဖြစ်သွားတယ်နောက်ဆုတ်လိုက်တာကျေးဇူးတင်ရမယ်အဲ့လိုအစိုးရအကောင်းဒီမှာဆိုလို့ရှိရင်လည်းဒီလိုနောက်ဆုတ်သွားတဲ့အဲသူ့ရဲ့အချိန်ရဲ့အကျိုးအကြောင်းကတော့ရှိမှာပေါ့နော်အဲအချိန်ရဲ့အကျိုးအကြောင်းကကိုယ့်ရဲ့အောင်မြင်မှုကိုဟိုခဏပို့ပြီးတော့အောင်မြင်မှုအတွက်နောက်ဆုတ်ပေးလိုက်တာလားအချိန်ကွက်တိကြောက်အောင်ပေါ့နော်အဲကာလန်ဒေတာတိုက်အောင်အဲ့လိုမျိုးလုပ်ပေးလိုက်တာလားဆိုတော့မျှော်လင့်ရပါဘောဟုတ်ညူကွန်မွန်ဘာတော်တော်အဲ့လိုမျိုးလေးရှိရပါနော်စိတ်ကတော့အကယ်ဒမီဆိုလို့ရှိရင်လည်းဒါအာလုံးဝလုံးဖြစ်ပါမလားဒီနေ့ဟိုနက်နက်များပေါင်းလို့မလားဘောနော်အဲ့လိုတွေ့မိရနက်နက်ပေါင်းလို့တော့သွားပြီအာအဲ့လိုစိတ်ထဲမှာကြောင်ချောက်ချောက်ဖြစ်တဲ့ကိုကားရမပါတာတည်မလားအဲ့လိုကြောင်ချောက်ချောက်ဖြစ်တယ်ဆိုတာလေဒီနှစ်ထဲမှာတော့တော်တော်ရွေးရခန့်နေရပါတော့စကားတွေကလည်းအရန်တော်တော်ကြီးကိုအိုင်တင်ကအရန်ပြီးတော့အပြိုင်ဆိုင်ကောင်းနေကြရဆိုတော့နောက်နှစ်ဒီအခုပြမယ့်နှစ်မှာလည်းကောင်းမှာပဲနောက်နှစ်မှာပေါင်းပေးမယ်ဆိုလို့ရှင်ဟာအဲ့ဒါတော့တော်တော်ကြီးကိုရွေးရခတ်သွားမှာပို့ပြီးတော့ပါတော့ဒီနှစ်အတွက်လည်းတော်တော်နှစ်နာကြမှာပေါ့အဲ့လိုမျိုးဆိုတော့အာဒီနှစ်ကိုအဲ့လိုမျိုးမြင်မြန်ဆန်ဆန်လေးပေါ့နော်အကယ်ဒမီလည်းကြည့်ချင်ပြီဟုတ်Star Wars ကျတော့မမိအတွက်ယဉ်ခုံမှုကတော့မမိကိုပိုင်အတွက်ယဉ်ခုံမှုမရှိဘူးတကယ်ချင်းတွေအတွက်ကတော့ဘယ်သူရမလဲအခုတည်းကတွေးပြီးတော့ယဉ်ခုံနေဘာဖြစ်လို့လဲဆိုတော့ကိုရစေချင်တဲ့သူတွေပဲအဲ့လိုရှင်းတယ်ဖီလင်ကရရရခဲ့အဲ့တုန်းကလည်းပြောရပါတော့ဟိုမတ်တိုင်တစ်ခုပေါ့အခုချိန်ပြန်တွေးရင်လည်းအော်ငါပထမဆုံးရတဲ့ Star Wars မှာငါရခဲ့တယ်ပေါ့နော်အဲ့အတူလေးနေတော့ပျော်တယ်ဒါပေမဲ့ Star Wars နဲ့ပတ်သက်ပြီးတော့ဘယ်လိုခေါ်မလဲပေါင်းတခုပေါ့နော်ဥမာရုပ်ရှင်ကားမှာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်နာမည်ထိုးတာမျိုးတော့မရှိသေးဘူးပေါ့နော်ဒီ Star Wars နဲ့
ပတ်သက်ပြီးတော့ဒီရလိုက်တဲ့အခွင့်အရေးပေါ်မှာဘာတွေကိုယ့်အတွက်အခွင့်အလမ်းတွေရှိနိုင်သေးလဲပေါ့အဲ့ဒီမျောလင့်ချက်ကတော့နောက်နှစ်တွေမှာကုမျောလင့်နေတွင်ကျလာမယ်လို့ထင်တယ်ဒီနှစ်ကတော့ပထမဆုံးမလို့လာတော့မသိဘူးเนาะရုပ်ရှင်ကားရဲ့ဘာမှဆိုလို့ရှင်လဲအဲ့လို Star Wars ဘာမှပဲ Siren to Star Wars ဆိုတာထိုးတာမတွေ့ဘူးပေါ့အဲ့လိုမျိုးကြီးလဲရှိရခါကျတော့ဒါဘယ်လိုလောက်မလဲတော့မသိဘူးပေါ့เนาะဟိုအတိမတ်ပြုမှုတစ်ခုပေါ့ဘာတွေအတိမတ်ထပ်ပြုအောင်လဲပေါ့ဒါပထမဆုံးမလို့လဲဖြစ်ချင်းဖြစ်ကောင်းဖြစ်နိုင်နေပေါ့เนาะအဲ့တော့နောက်နှစ်တွေကိုယ့်ရဲ့ညီကောင်မတွေအတွက်အကောင်းဆုံးမျှော်လင့်နေဟုတ်ကျေးဇူးပါဟုတ်